พระยาอเมสงยรณาตยาอเมสงยรณาตังกาอเมสงยรณายรณาตงบะอุทัยทาฤติลาโกตมาริโกปัญญาโกธรรมโกโดภิญปิสงโนมุโดอนันตเจตสุรศีลเสยรศีลตุญญาจีอาสิกขุปุโซภูเมมังลโยกระโดจายอองคะเหมอกาตะ เสียงมาเสียงนาฤยลุยาสันดาบจีวาสีจังกามุเมงลาภิบาสียังอนุงาพระยาเมสงเยรนาเดียเมสงเยรนาตังกาเมสงเยรนาอีเยรนาเมตุมาดูอาโยติเมนุเลสุมูยิสิกขุปุโสภูมิโยมันโยกรวจจัตโตตะกิสสะการวะปนามะกุตุเสรนาภิบาดูจัง ยันนี้ข้ามาสาวิตัสสีจินจัมมาจินขออัปปลปิวาจินญาปัญญาจีจินสาสีโตกองจุฉันตามิงลาปองนุนิปิสุญญาปิลิในบันยอกจองตรองกองนุอิจินเตยอจินจันจุกุอาทุไนญากุนทีภิภิทุกขะขะเตยชุญญะยัมมะญะนิพพานโตลิเมนซอสวากุสิกุงะเมมอปิฤณัยญะบาสี Sami Sami Dudiyambi Dhammandaranangi Sami Dudiyambi Dhammandaranangi Sami Dudiyambi Dadiyambi Bodhandaranangi Sami Dadiyambi Dhammandaranangi Sami Dadiyambi Dhangandaranangi Sami Dadiyambi Bodhandaranangi Sami Dadiyambi Dhammandaranangi Sami Dadiyambi Dhangandaranangi Sami Taranagamanam Baribonam Amma Vashya Amma Vashya
Gedang ubo the tati landa mandarugan gadawa abamadi na tambadita. Other Nado knit Natonga, ya shall send a knit. Cosa the great Tondo, ya sisabi knit, other in Lazan see. Natal Sashikuni, Sadimala Sakoniye. Mani Dadi Daji, Buni Kaye, Buni Mune, Anchana Joa. The mother and the Nasinda, Jonai, the Mawizi at the bar. The Mayo Jonoji, Dwin Saint Jemma Bilo Adi. Wadwin Kala, the Mabuza, to the mother Ben Kananai. Migini Dodgin. ကွယ်လွန်ခြင်း33နှစ်ပြည့်အာယေရှုရဲ့မန္တိမြို့ဥဆုံးသာဒေါသန္တန်ထေတာကိုပိုင်စုမဆုံလေးဝီမြေမယွန်ဧကရိပိုင်ကမ္ဘာစကုံနီလီမီတက်မိသားစုတို့၏အမတဒါနာဓမ္မဒါနာအဖြစ်ဖြင့်ဟောကြားအပ်တော်မထေမြတ်တို့၏မတရားစကားမြတ် အပိုင်တရား၅တရားဒေသနာတော်ဒီနေ့ဝိမလထေရမထေမြတ်ရဲ့အမတ္တယစကားကစတင်ပြီးတော့နာယူချရအောင်ဒီမထေမြတ်ကဆုံးမဩဝါဒပေးတဲ့အနေနဲ့ယန္တန်ဃာတွေကိုပြောကြားခဲ့တာဖြစ်တော့ကြောင့်ဒီဆုံးမစကားဟာ အလုံးအတွက်လည်းတမိုးရှိတဲ့ဆုံးမတန်တဲ့ညက်ဖြစ်တယ်။တော့ကလူတွေဟာဆုံးမစကားနဲ့ကင်းပြီးတော့ကြည်ဝတ္တုတက်တယ်ဆိုမှရှိဘူး။ပညာရှိသူတော်ကောင်းတို့ရဲ့အဆုံးမမိကောင်းဖခင်တို့ရဲ့အဆုံးမဆရာကောင်းသမားကောင်းတို့ရဲ့အဆုံးမအဲ့ဒီအဆုံးမတွေကိုရရှိပြီးအဆုံးမကိုလိုက်နာကြတဲ့ပုဂ္ဂိုလ်တွေဟာကြည်ဝတ္တုတက်မှုရရှိကြတာဖြစ်တယ်။ လူတွေဟာတမန်အဖြစ်ကိုယ့်ကိုထိန်းကျောင်းနိုင်စွာရှိကြတာမဟုတ်ဘူးအများစုကအဲ့ဒီတော့ပညာရှိသတော်ကောင်းတို့ရဲ့ထိန်းကျောင်းမှုဖြီးကောင်းဖခင်တို့ရဲ့ထိန်းကျောင်းမှုဆရာကောင်းသမောင်းကောင်းတို့ရဲ့ထိန်းကျောင်းမှုဆိုတာအမှန်တမ်းလို့အပ်တယ်ပေါ့အဲ့ဒီလိုအပ်ချက်ဟာဖြည့်စည်းပေးနိုင်မှရရှိတဲ့ပုဂ္ဂိုလ်တွေဟာ ကြည့်ပါတို့တကြတာဖြစ်တယ်ပေါ့ဆရာကောင်းတမန်ကောင်းနဲ့နေဘူးတဲ့ပုဂ္ဂိုလ်နဲ့ဆရာကောင်းတမန်ကောင်းနဲ့မနေဘူးတဲ့ပုဂ္ဂိုလ်ဟာလူရင်ကျင်းမှုအတိုင်းအတာတစ်ခုရများစွာကွာခြားတယ်မိကောင်းဖခင်ရဲ့သာသမီပိသားတဲ့သူနဲ့မိဘဆုံးမမှုကိုမရရှိတဲ့ပုဂ္ဂိုလ်ရဲ့ အနိဋ္ဌလည်းကွဲပြားချမ်းသာတယ်မြတ်စွာဘုရားတို့ကတခါအမ္ပဋ္ဌဆိုတဲ့လူလင်လို့ရှင်တော်ကတော့သုံးတယ်မာနဝပေါ့ဝခရတ္တဒီပုံနာကြီးရဲ့တပည့်အမ္ပဋ္ဌသူဆရာကမြတ်စွာဘုရားစီလွတ်လိုက်တယ်လွတ်လိုက်တာဖရာဟုတ်မဟုတ်စုံစမ်းခိုင်းတာပဲဖြစ်တယ် စုံစမ်းခိုင်းတယ်စုံစမ်းခိုင်းတဲ့အခါမှာသူလောက်မဲ့အလုပ်ကိုမလုပ်ဖဲနဲ့မြတ်စွာဘုရားကိုစော်ကားတဲ့စကားတွေပြောလာတာဖြစ်တယ်အဲ့ဒီချိန်မှာမြတ်စွာဘုရားကသူ့ကိုတတိပေးလိုက်တာ
အမတ်ထာမင်းငါးစီလာတာကကိစ္စတစ်ခုနဲ့လာတာမဟုတ်လားကိုလာရင်ကိစ္စကိုသတိထားပါသူများကိုပြစ်ရှာပြီးပြစ်တယ်မို့မကြိုးစားနဲ့အမတ်ထာဟာဆရာကောင်းတပည့်လို့ထင်ပေမဲ့သူ့ရဲ့အမှုရာအပြောဆိုတွေကြည့်ရင်ဆရာကောင်းတမန်ကောင်းနဲ့နေဘူးဟန်မတူဘူးလို့သက်စွာပြဒီစကားလေးသုံးလိုက်တာသူဆက်ဆက်ထိနာသွားတယ်နော် တော့ကမှာဆရာကောင်းတမန်ကောင်းမိကောင်းဖခင်နဲ့မနေဘူးတဲ့ပုဂ္ဂိုလ်ဟာရိုင်းပြတဲ့အနေထားမျိုးတွေရှိတယ်။သူကမြတ်စွာဘုရားနဲ့စကားပြောတဲ့အခါမှာမြတ်စွာဘုရားကထိုင်းနေတာကိုသူကဖះရှိမှလမ်းတလားရင်စကားပြောတယ်။မြတ်စွာဘုရားထိုင်းနေတာကိုလမ်းတလားရင်လမ်းလျှောက်ရင်စကားပြောတာဟာအလွန်မယဉ်ကျေးတဲ့အပြုအမူတစ်ခုဖြစ်တယ်ပေါ့နော်။အဲ့ဒီခက်ကမယဉ်ကျေးတဲ့အပြုအမူ ဆရာကလမ်းလျှောက်နေရင်တပည့်ကနောက်ကလိုက်ပြီးလမ်းလျှောက်ပြီးစကားပြောလို့ရတယ်ဆရာထိုင်းနေလို့ရှိရင်တပည့်ကလည်းထိုင်ပြီးတော့ပဲပြောရမယ်ဆရာကအိပ်ရတဲ့မှာလဲလျောင်းနေရင်လည်းတပည့်ကအိပ်ပြီးမပြောရဘူးထိုင်ပြီးတော့ပဲပြောရမယ်ဒါလူရင်ကြည်မှုလိုက်နာအမယ်စီကံအဲ့လိုမဟုတ်ဘဲနဲ့ထိုင်းနေတဲ့မြတ်စွာဘုရားကိုမလေးမဆောက်လှုပ်ပြီးတော့ ဖះရှိပါလမ်းတလားပြီးတော့လက်ယုံတဖော်ပေါ်နဲ့သူကစကားပြောတာအဲ့ဒါကြောင့်မလို့အမတ်ထမင်းဟာဆရာကောင်းသမားကောင်းနဲ့နေဘူးဟာမရှိဘူးလို့ပြောလိုက်တာသူကနာစိတ်ဆိုးတယ်ရသော်ပြအဲ့တော့လောကမှာဆရာကောင်းသမားကောင်းဆိုတာအဆုံးမဩဝါဒပေးရမလို့နေရတယ်ဘယ်လိုထိုင်ရတယ်ဆရာသမားတွေစီ တူတယောက်တည်းအနေနဲ့စိတ်ကသွားရင်တောင်မှပဲစာပေကျမ်းကမှာအပြစ် 6 ပါးလွတ်တဲ့နေရာမှာရွေးထိုင်ရမယ်လို့ပြောတယ်ဧကမန္တန်နိတိတိဆိုတဲ့စကလုံးရဲ့အဖွဲ့မှာအပြစ် 6 ပါးကင်းလွတ်တဲ့နေရာမှာထိုင်ရမယ်အများနဲ့ကျတော့အဲ့လိုထိုင်လို့တော့မရဘူးတယောက်တည်းသွားတဲ့အခါအဲ့ဒါရွေးချယ်ထိုင်ရဆရာကောင်းသမားကောင်းတဲ့နေဘူးတဲ့ပုဂ္ဂိုလ်ဟာ ကိုယ်တဲ့ကိုယ်တိုင်ခါကြည်မာတဲ့ပုဂ္ဂိုလ်လေးစားရမယ့်ပုဂ္ဂိုလ်စီသွားလို့ရှိရင်အပြစ် 6 မျိုးကင်းလွတ်တဲ့နေရာမှာထိုင်ရမယ်လို့ဆိုအဲ့ဒီအပြစ် 6 မျိုးဆိုတာဘာလို့ဆိုရင်မိမိသွားလာစိတ်ကတဲ့ပုဂ္ဂိုလ်ရဲ့ရှစ်တဲ့ကြီးမှာမထိုင်ရဘူးတဲ့ဟုတ်ရှစ်တဲ့ကြီးထိုင်လို့ရှိရင် တူတူချိလိုက်တဲ့အခါမျက်လုံးချင်းဆုံပြီးတော့ချိရမှာဖြစ်တော့ကြောင့်ရှစ်တဲ့ထိုင်တာဟာမယင်ချေးရရောက်တယ်ယင်ချေးတဲ့ပုဂ္ဂိုလ်တွေကတခုနဲ့တူမျက်လုံးကြီးပြူးပြီးတော့ချိလိမ့်မရှိကြဘူးเนาะဒါလူယင်ချေးအတိုင်းဝိုင်းမှလည်းဒီတိုင်းပဲရှိရှစ်တဲ့တဲ့မှာမထိုင်ရဘူးခတ်ဆောင်ဆောင်လေးမှထိုင်ရမယ်လို့ဆိုလိုတယ်เนาะချိကျင်လည်းမျက်ဆောင်လေးခဲကြည့်လို့ရ It is impolite to stare at persons. Impolite, sir. Mayenjeure, Ludiago, Saichia, Yalonia, Somiro, Saichia. To stare at persons. Ludiago, Saichia, Mayenjeure. Tajamolo. Sakuna, Sakun, Ahisa, Databan. Melonian did it, Sami, Giame, and Nia Muma, Mania, Ulu, Transolute, Tataku. Now, dear Emma, Lemania Uri. Pajanozu, do Gijim, yet count now beyond Levi Giamachet. Any Nia Muha Leve, Sadamari, Sika, Nia, Mania, Mania Mue. Now, the Kua. မြင့်နဲ့ဆရာသမားတွေမြင့်နဲ့နေရာမှာမထိုင်ရဘူး။လေပဲကြည့်လိုက်လို့ရှိရင်မြင့်နေရင်အဲ့ဒီနေရာမှာမထိုင်ရဘူးလို့ဆိုတယ်။နောက်တစ်ခုလေညာကနေမထိုင်ရဘူး။မြင့်နဲ့နေရာမှာထိုင်ရင်မလေးစားရရောက်တယ်။လေညာကထိုင်လို့ရှိရင်ကိုယ့်ရဲ့အနတ်နေဟာကိုယ်လေးစားတဲ့ပုဂ္ဂိုလ်စီကိုရောက်ရှိပြီးတော့
อนังกะตุโอไนเสยยาหยอดเดอะไถยาบุอะลุสุรเลยอะลีญาก็ไถยาบุมิเนเนียไม่ไถยาบุอะรอชิเตเรก็ไม่ไถยาบุนอกเตเรก็ไม่ไถยาบุมิเนเนียไม่ไถยาบุลีญาก็นี่ไม่ไถยาบุเอรี่เนียမျိုးတွေမှာ Along with it, along with Lunen, near Malibe Mataya, would it? They weigh Lucian, the Rabio Lucian, Jay Bionium. Slam all we of your men near Mulo, Mawia, Tain Lucian, Manima, we near Matayame, so sorry. A weezy Malibataya. They a nearly like Capito Mataya, would it? They a nika Tain Lucian. ကိုယ့်ရဲ့အနတ်နဲ့ရဒူးဒူးနှိမ့်ဆက်နိုင်တယ်ပေါ့နောက်တစ်ခါလက်ကွေးခြေဆန်းလောက်တဲ့အခါတခုတူးနဲ့တူထိခိုက်မိနိုင်တယ်အဲ့တော့ဆရာကောင်းသမားဆရာသမားတွေစီစိတ်ကတဲ့အခါမှာရှစ်တဲတဲကမထိုင်နဲ့နောက်တဲတဲကမထိုင်နဲ့မြင့်တဲ့နေရာကမထိုင်နဲ့လေးညာကမထိုင်နဲ့နီကလွန်းစွာမထိုင်နဲ့ဝေးလွန်းစွာမထိုင်နဲ့ဆိုတဲ့အဒီ အဲ့ဒီနေရာတွေဟာအပြစ်6ပါလို့ခေါ်တယ်အဲ့ဒီအပြစ်6ပါကင်းလွတ်တဲ့နေရာကိုထိုင်တာဟာစနစ်တကျရှင်ကြီးတဲ့ပုဂ္ဂိုလ်ရဲ့ထိုင်နေခါပဲလူစာပေကျမ်းကမှာတတ်မှတ်ပြထားတယ်နော်တတ်မှတ်ပြထားအဲ့တော့ ဆရာကောင်းတမကောင်းတွေဟာဘလို့နေရတယ်ဘလို့ထိုင်ရတယ်ငယ်စဉ်နှောင်းကဖုန်ကြီးကျောင်းသားတွေရှေ့တုန်းကဒါရကောဝါရဆိုပြီးတော့ဖုန်ကြီးရန်နေနဲ့ဆက်သွဲတယ်ဆက်ဒီဆက်ဆံရတဲ့အခါမှာလေးစားလိုက်နိုင်ရမယ်တင်းတင်းကြားချက်တွေကတော့ရှိတယ်တင်းရတယ် အခုခေတ်တော့ဒါတွေဟာပျောက်ကွယ်သွားသလိုဖြစ်သွားရှင်းကတော့တင်ကြတယ်သူငယ်တွေကိုဆုံးမတယ်ဘုန်းကြီးတို့ငယ်တော့ကကြက်ရတယ်ဘူးတဲကိုဖြောက်ပါကိုလျှောက်ရှောက်တတ်စီကွက်တပြည့်ရဲ့မဟုတ်ဘူးဟုတ်တယ်အဲ့ဒါတော့မပြောရဘူးတဲ့ကိုလေးစားရမယ့်ပုဂ္ဂိုလ်နဲ့ပြောရင်ဘူးတဲကိုဖြောက် ဘူးဆိုတဲ့စကားလုံးကိုမသုံးနဲ့တဲဆိုတဲ့စကားလုံးကိုမသုံးနဲ့ရိုင်းနေပေါ့ပမာစကားမှာရိုင်းခဏိခေတ်တော့ရင်းနေပြီဒီမှာဟဲ့ကြောက်ဘူးတဲကိုဖြောက်ဘူးဆိုတာမဟုတ်ဘူးဟုတ်တယ်မဟုတ်ဘူးမပြောရဘူးတဲ့ကိုမိဘတို့ဆရာသမားတို့ဆိုမဟုတ်ပါခင်ဗျာမဟုတ်ပါရှင်ဟုတ်ပါတယ်ပါကိုလျှောက်စွာ ပါဠိနဲ့ပြောရမယ်လို့ဆိုလို့ဒါယဉ်ကျေးမှုရှင်ကတော့အဲ့လိုထီအောင်ဆုံးမှာတာနော်ဘုဒေကိုဖြောက်ပါကိုလျှောက်ရှောက်တတ်စီကွဲ့တပြည့်ရဲ့မမဖရာဟုတ်ပါရဲ့ဖရာမဟုတ်ပါဖရာအတူတူပဲပြောရမယ်လို့အဲ့ဒီလိုယဉ်ကျေးမှုတွေကို เจ้ามาตื่นจ้าไปแก่ที่ด้วยจังญาติลูกမျိုးတွေဟာယဉ်ကျေးတဲ့လူမျိုးတွေဖြစ်ကြတယ်ပေါ့ခဏိခေတ်တော့အဲ့ဒါတွေဟာအမှတ်မထားတော့ပဲနဲ့ပြောက်ွယ်သွားတဲ့အတွက်ကြောင့်အဲ့ဒီလူနေတာကိုပဲဒီရှေးကလူနေတာကိုပဲတောကြတယ်လို့ဒီလိုထင်ပြီးတော့ယိုးအားတယ်တောကြတယ်လို့ဆိုပြီးတော့ ရင်ကျေးမှုတွေကိုစွန့်ပစ်လာကြတယ်ပြောရမှဆိုရမှနှုတ်လန်ထိုးရမှခုခင်မှာခင်မိတယ်လို့ခစ်ဆန်တယ်လို့ဖြစ်လာတယ်เนาะအဲ့လိုဖြစ်လာရှေးတုန်းကဆိုမဟုတ်ဘူးရင်ကျေးမှုကအဲ့လိုသွားတယ်ဒါရကောဝါရတို့မာတော်ဝါရဆုံးမသာအမေကသာသမီတွေကိုဆုံးမတာအဖေကသာသမီတွေကိုဆုံးမတာဆရာကတပည့်တွေကိုဆုံးမတာ
ရှင်သီလဝန္တဆုံးမသာတို့ရှင်ရထသာရဆုံးမသာတို့ရှိတယ်မှာရှိခုခေတ်တော့ဒီဆုံးမသာတွေယတ္တလည်းမကြတော့ဘူးလူဆုံးမသာလည်းမရှိတော့ဘူး ਨੇ တူပါတယ်ချက်အဲ့ဒီဆုံးမမှုတွေ ਨੇ ကင်းကွာနေလို့ရှင်လောကမှာယဉ်ကျေးမှုဆိုတာမရနိုင်ဘူးတဲ့ဒါကြောင့်မို့ယဉ်ကျေးမှုဆုံးမသာကားတွေဟာ ညမနေငါမတပြိပြောက်ွယ်ကုန်ပြီပြောက်ွယ်သွားပြီပြောက်ွယ်သွားတဲ့အခါနောက်ကြရင်ခင်မိတယ်လို့ထင်တဲ့ပြောရဲဆိုရဲအမေဖေကိုတတ်တာလှုပ်တာတို့ကစပြီးတော့အမေကိုလေးစားတာအဖေလေးစားတာသိပြီးမရှိတော့လေးစားမှလည်းမသိဘူးတကယ်ချင်းလို့မိတ်ဆွေလို့ဆက်ဆံလာတဲ့အနေအထားမျိုးရှိတယ် ပြန်ပြောတယ်အဲ့ဒါမှခင်မိတယ်ပြန်ပြောတယ်ခွန်းတို့ခွန်းပြန်ပြောနိုင်မှပြောရဲမှခင်မိတယ်လို့ယူဆတဲ့အယူဆတွေပေါ်လာတာဟာမြန်မာတို့ရဲ့ယဉ်ကျေးမှုကိုဖျက်ဆီးခြင်းပဲဖြစ်တယ်ချင်းချောက်ပြီးတော့ဖျက်ဆီးပြလိုက်တဲ့အနေထားနောက်ဆုံးကြတော့ဒီလိုပြောရမယ်ဆိုတော့သိမ့်မသိတော့ လူမျိုးတွေကြည့်မြန်မာလူမျိုးတွေမှာအခုနည်းနည်းကြံသေးတာလက်နှစ်ဖက်နဲ့ပေးလက်နှစ်ဖက်နဲ့ယူဆိုတာမိဘတွေကနည်းနည်းဆုံးမသေးတယ်တခြားလူမျိုးတွေမှာလက်နှစ်ဖက်နဲ့ပေးတာတို့လက်နှစ်ဖက်နဲ့ယူတာမရှိဘူးပြီးတော့ကိုယ်တည်းကြီးတဲ့ပုဂ္ဂိုလ်တွေယူသိလေးစားမဲ့ပုဂ္ဂိုလ်တွေကြာရင်လက်နဲ့ပဲညွှန်ပြရမယ်ခြေထောင်းနဲ့မညွှန်ပြရဘူးတချို့လူမျိုးတွေကြတော့ ခြေထောင်းနဲ့ညွန်ပြတယ်လက်မအားဘူးနဲ့တူခြေထောင်းနဲ့ထိုးပြဟိုမဲဆိုခြေထောင်းနဲ့ထိုးပြတီဟိုမှာနေတော့ကတီဟိုကလားတွေခြေထောင်းနဲ့ထိုးပြအဲ့ဒါလို့ရှင်ချင်းမှုအတိုင်းတားကြအမတမန်ခွာချတယ်တီရီလင်္ကာနိုင်ငံနိုင်ငံနေတော့ကထိုင်းကကလေးလေးတွေចောင်းသားလေးတယောက်ရှိတယ် ပမာကြောင့်မှနေတာတိရိလင်္ကာဥစဉ်နေကိုရင်နေကကလေးကိုခင်းနေဆိုလို့ရှိရင်ခေါင်းကင်တယ်ထိုင်းလူမျိုးကခေါင်းကင်တာလုံးဝမကြိုက်တာကလေးပဲဖြစ်ဖြစ်ပါဖြစ်ဖြစ်သူတို့ခေါင်းကင်တာမကြိုက်ဘူးသူရင်ကျေးမှုရခေါင်းကင်ရင်မကြိုက်ဘူးသူတို့နော်ခေါ်လိုက်ခေါင်းမှာပုတ်ချင်တာအဲ့လိုဖြစ် ကောင်းကင်နဲ့ဆိုတော့အတော်လေးစားပြီးဘလက်ဆင်းတောင်းတဲ့အခါတော့ကောင်းထိုးပေးပါတယ်သူတို့။တမန်ပုဂ္ဂိုလ်တယောက်ကောင်းကင်ရင်တော့မကြိုက်ဘူး။ကောင်းဆိုတာဘလက်ဆင်းတောင်းပြီဆိုတဲ့အခါတော့ကောင်းထိုးပေးတယ်အဲ့ဒါ။အဲ့တော့လူဆိုတာသူ့ယဉ်ကျေးမှုနဲ့သူရှိကြတယ်ပေါ့နော်။ဒါကြောင့်မို့နိုင်ငံရေးချသွားတဲ့အခါမှာသူ့ယဉ်ကျေးမှုဆိုတာလေးလာထားတဲ့ do or don't ဆိုတာ လောကမှာနဲ့မလောမှာတိတာမသိဘူးဆိုလို့ရှင်အမြင်မှာတော်တော်ရိုင်းဆိုင်နေဆိုတဲ့အိဗယ်မျိုးတွေဖြစ်တယ်မြန်မာပြည်လာတဲ့အခါရှေကုံဘုရားတို့ဘုရားပေါ်တက်တဲ့အခါမှာမြို့သမီးတွေဆိုစကတ်အတူနဲ့မတက်ရဘူးလို့ဘာလို့ဒီစီကံချက်လေးတွေရှိတယ်လာရင်လိုက်ရလိုက်နိုင်ရ လိုက်နာလို့မရဘူးဖះဖို့ဖနှတ်မစည်းရဘူးဆိုတာရှိတယ်ထိုင်းကြတော့စည်းကြတယ်ဖနှတ်တည်းဖះဖို့ဖနှတ်ကြီးတွေနဲ့တက်တယ်ဗမာပြည်မှာတော့မစည်းရဘူးဖနှတ်ဖះအကြောင်းဆိုလို့ရှိရင်အဲ့တော့သူယဉ်ကျေးမှုနဲ့သူလောကယဉ်ကျေးမှုတွေဆိုတာလိုက်နာဖို့ထုံးစံရှိတယ်လိုက်နာကြရတယ်ဖြစ်တယ်အေးအဲ့ဒါလိုလိုက်နာအောင် တွင်ပြတာဆုံးမမှုဆိုတာရှိရတယ်မရှိဘူးဆိုလို့ရှင်လူယဉ်ကျေးတာဆိုတာမဖြစ်နိုင်ဒါမို့လူယဉ်ကျေးမှုရအောင်ရှင်ကလိုက်နာတဲ့ထုံးစံမျိုးတွေလိုက်နာတာကိုဂရုစိုက်ရတယ်ဆုံးမမှုကိုလိုက်နာမယ်အဲ့ဒါဝိမလအမိရတဲ့မထေမြတ်ရဲ့အမှတ်တရ သူအကြံပေးတိုက်တွန်းတာကဘာလို့ဆိုလဲ။ပပမိတ်တေဝိဝိစစ်တော်။စေယုတ်မှာရှိတဲ့
upon the new shamare. Say your machine, say pop, say your day. Magone upon the new shamare. Zee yutama okala. The kango sit up, me and my be good in the la gone bokuri, who you be the bomba sikapa. Sikapa. All our days at that date here. Any bogu ye, a jambi zaga, soma, or a zagari go. Line up, you look at it. But tendo, asalan, duca. The gago, kaimare, chana duca, yachene sui. Solora, loga majiba do de chene sui. Tomo, tara kaimare, omye mugu, yachene. Neva and Chana Mulu. Closha ye and ye machine at Chana Mulu Yachinus, eh? Lina met Chet Donja go to Abure. Baba matey, we will sit to our. Sit on along on machine or danchare. Missy, you do. Shalma, Beroma. Thrunet. Pounding Sasamu Malobane. Pazi yodama bugala. Say tam yem yapi, cojendia gone bugurigo. Sikaba, say a dema, lizaba. Oh, what is at that date here? Eri buguri, jambi, so much gario. Lina be buloba, di chetum chip. No, a jambira. Daddy can eke let each his own way. Magone Pagune let me be so, and there's a Magondre, Georgia. Georgia, Pshin. The young woman, yes, of ya, though, than the Kuma Hora, surely. Puddy Missan, Kutakina, Yonero Ubat Nashati. The mammy ning a boat, Nabuku, Tome, boat needing, Nau, Tome, the mammy ba, Boson, Nandwa me. ဖက်နဲ့ထုံးမယ်ဆိုရင်တမန်မြတ်ပါဒီဖက်ပါပုစောနန်းသွားလိမ့်မယ်အဲ့ဒီတိုင်းပဲတဲ့မကောင်းတဲ့လူနဲ့ပေါင်းလို့ရှိရင်မကောင်းတဲ့အနတ်တွေကုဆတ်နိုင်တယ်လို့ပြောတကယ်စပလာတိနယောနရောဥပနိရှိတိဖက်ရွက်နဲ့တောင်းစလပန်းဆိုတဲ့မွေးကြိုင်နဲ့ပန်းတမျိုး ချင်းပြင်းနေမှရှိတဲ့တောင်းစလကမွေးလားမမွေးလားမသိဘူးအဲ့ဒီဟာတော့စားထဲမှာတော့တောင်းစလကတာမွေးတဲ့တောင်းစလပဲအဲ့ဒီတောင်းစလပန်းဟိုဖက်နဲ့ထုံလို့ရှိရင်ပန်းရဲ့ရနတ်နေဟာဖက်ကိုကူးသွားတယ်အဲ့ဒါလိုပဲလေလူကောင်းသူကောင်းနဲ့ပေါင်းတဲ့ဆက်ဆံလို့ရှိရင်သူ့ရဲ့ကောင်းတဲ့ရနတ်နေဟာသူ့ကိုကူးဆက်တယ်လို့ဆိုလို့ဒါပေါင်းတဲ့ဆက်ဆံရေးနဲ့ပတ်သက်ပြီးဟော အဲ့ဒီပုဂ္ဂိုလ်ရဲ့ဆုံးမတိုင်းလိုင်းနာပြုလို့ခြင်းအပြင်လောကမှာအောင်မြင်ချီးပွားနိုင်ပါတယ်လို့ဒီလိုဆုံးမဩဝါဒသူကပေးတာသူ့ရဲ့အမတ္တရဆုံးမစကားပဲဖြစ်တယ်နောက်တစ်ခုကသူကကြိုးစားဖို့ကြိုးစားဖို့ခုနကတည်းကစိတ်ကောင်းနှလုံးကောင်းမရှိတဲ့လူတွေမပေါင်းစိတ်ကောင်းနှလုံးကောင်းမရှိဘူးစိတ်ယုံမှရှိတဲ့ပုဂ္ဂိုလ်တွေ အကျင့်ရုပ်တဲ့ပုဂ္ဂိုလ်ကိုမပေါင်းနဲ့လို့ပြောတဲ့အထက်မှာနောက်မပေါင်းရမဲ့ပုဂ္ဂိုလ်တစ်ခုရှိသေးတယ်အဲ့ဒီပုဂ္ဂိုလ်ကတော့ဘာလို့ဆိုအပြင်းထူတဲ့ပုဂ္ဂိုလ်တဲ့အပြင်းထူတဲ့ပုဂ္ဂိုလ်ကလည်းမပေါင်းနဲ့တဲ့ပုဂ္ဂိုလ်တွေပါတယ်ဘာလို့လို့ဆိုသူကမလို့ရှင်စာလည်းမချက်ချင်ဘူးဒါပေမဲ့သူများစာချက်တဲ့စီလာပြီးတော့နောက်ရက်တတ်တယ်အဲ့ဒီအပြင်းထူတဲ့ပ
tan katha marusha yatha ti de mahanave shivjin je ji ma titong ni te ti ni po ma min tet lai me so yin ne min myauk taw ma po ko khana ko ye le chi titong te ti li po ma no shivjin je ji de ma titong te ti li po ma tet si me so yin မေဟာမြုပ်သွားနိုင်တယ်တဲ့အဲ့ဒါလိုပဲ
Ewan kutita magama tadhu siwipi tirati. Pien ne lu ne toa paong lo si yin ne nagoa apien mo kwe ne apien yoga kuse toara de. Tu lo be pien tru toara. Pien ne sure duga pochiya majaro wadana pahare. Dari vishen jivu le wadana pahare saada machachana udua. Pien ya jaro da pien na. Hola. Lebu papo jaro duga ma pien mu. Ero apien tu re luga ma kaumbe jaro duga piore. Kaumbe pe pien ya ya buru. Chuishi me lo de ru. Omien jiva bu lo de su kong pien. Ma kaumbe pe su duga kong pio. Pue ji amla, yo shen ji amla. Dari vishen tai ji amla. Aya wain doa amla, kasa wain doa amla. Aja ma pien mu duga. Piao mia, no? Era jangu kau ne lu ne pada bi pien ne pegu ne tua ma bau ne ere. Tetapi tahun ti di liu tetapi lu si memang mewah tua dulu be. Pien ne de pegu ne tua bau ye memang mewah tua lagi be. Mewah tua re sura loga ma. Adi pien ne le tembola ma mau bu cikwa du de mu ne le tembola ma mau bu song song mewah tua nai ne. Lu loga ma. Namai dekhu miya wai ne dey miyuk tuan hai ne lo dhru sulu repo no. Chiwa du de mum shiu dey miyuk tuan hai. Dhabdu ga acham bheera, soma oara bheera. Ero bjene lu mabau ne. Tadama tam brivisiya kutita hina viriya. Dhajao ne. Lola viriya kem bheera. Lu bhyentu bhyengu. Xiao ma de se gong na long ong, a chen yau de se gong na long ong ma shi ben de ma shi de boku. A chen yau de boku, se boku de boku, xiao ya ma lu be. A bien tu de boku ne le lem dwe ba ne xiao lai ba de. Ta le tri ta bo ye chi da be, no? Tri ta bo ye chi. Bien ne lu ga bien mo be, tu ga tai do ma be li. Ero da bien. Pelu buku ini be adu ruan dia Malaysia. Pawi witi hi riye hi pahita di hi sayi bi. Loka ma abang ne phone ne sekarang biar biar dah ha ha ni tadi buku mew mesti yau. Abang ne phone ne sekarang biar biar ne phone ne ni tadi buku apa ni buku berah. Tanya mau pawai wajda, kengkau lalu tiaw tema desi de niyama niya, nibiro, seitam yemyan de pukuri. Alau dekhu bama uti je ne, kanago ne dago mangai kue pene, tulu je ne pandai ayau. Seiku diri mama thabiro, loka yed bawa gu sumin tongdada de pukuri de. Simanchet dusura simanchet siya. Pahitata asura. Ko yimanchet pandangu mayok yok tuare puku miyo sulur. No? Ko balok le. Pa udiche thadre. Pa pshichin. Pshichin nebo ma seku. Silu thabiro. Loka jima. Mandeya dai. Pawa wu shu miin tong tap biro, jipa du te on lo sao ne, ane tham yu siya. Naisan arata viriye hi panite hi dhavati. Pero vay pye pye, miyaran chi lai lo shi, sa pan ni re, sa yi ni re, sa chi ni re, pinya go, apata go, sivu ato ni re. No, pinya go, sivu ato ni re, sure. Eri lu pinya sipu kumyune be nivare. Abang bori ja, wawa dahaha, hule dile, eri lu. Akan le re pukuri, layau bisa kare biyo biyo ne. Ni re pukuri, alum lu de pukuri ne, ma bau ma ne. Dalu lu kama jipa tu te chen, minta ma ye chira, titai me. Pinya lu chen lu chen. Eri luma pinya saya lah ni. Anu usah pinya ya bu usah mendamakan.
တရားထဲလဲလောဝမမဟုတ်ဘူးတလားထဲလောဝမလည်းမဟုတ်ဘူးတနေ့ထဲနဲ့လည်းပြီးမှာမဟုတ်ဘူးအသိပညာဓာတ်ပညာစီဘူးအထုတ်တယ်ဆိုတာနေစာအရထဝီရိယအမြဲတမ်းကြိုးစားနေရမှာဖြစ်တယ်စီးပွားရှာပြီဆိုလဲနေစာအရထဝီရိယအမြဲတမ်းကြိုးစားနေရမှာပဲမကြိုးစားလို့ရကုန်မရဘူးနော်အဲ့ဒါလို့အမြဲတမ်းကြိုးစားအထုတ်မှုရှိပြီ အသိပညာဓာတ်ပညာရှိတဲ့ပုဂ္ဂိုလ်တွေနဲ့ပဲနေပါတဲ့ဒါမှကိုဘွားကြီးပွားတုတ်တယ်မှာဒါတကယ်မှန်တဲ့အချက်ပဲဖြစ်တယ်ပေါ့အဲ့တိုင်လို့မှကိုဘွားဟာကြီးပွားတုတ်တယ်အနုဆိုရင်ကြီးပွားတုတ်တဲ့မှုမရှိနိုင်ဘူးလောကလူသားတွေဟာမကြိုးစားဘဲနဲ့ရလာတာဆိုတာတခုမှမရှိဘူးအောင်မြင်ကြီးပွားလာတဲ့ပုဂ္ဂိုလ်တွေကိုကြည့်ကြတယ်ကြည့်ကြတော့ သူကတော့ညံကောင်းလို့နေမှလို့ပြောကြတယ်ဘယ်တော့မှကြိုးစားလို့လို့မပြောဘူးညံကောင်းလို့လို့ပြောတယ်သူများတဲ့ညံကောင်းလို့သူကထူးချွန်တယ်လို့ထင်တာမဟုတ်ဘူးကြိုးစားလို့ထူးချွန်ကြိုးစားလို့ထူးချွန်လူတယောက်ချမ်းသာပြီဆိုလို့ရှိရင်လေရှောက်တွေ့ကြတယ်လူတယောက်အဲသူကဘာမှောင်ကိုယ်တွေလုပ်နေမှမသိပဲဟောသူကများငန်းငတ်ပြက်ပြက်စုဆောင်းပြီးတော့စီဝါဥစ္စာကြိုးစားရှာလာတာတွေကိုသိသိချတာမဟုတ် တချို့ဆိုဘလောက်ပြင်ပမန်းအလုံးလိုခွဲကြရတယ်ဆိုတာသူတို့ပြန်ပြောမှပဲသိရတယ်ဟာမျိုးတွေရှိတယ်ဘုန်းကြီးတို့အကြောင်းအမှတခုအကြောင်းပြောမယ်ဆိုလို့ရှင်သူဟာအခြေခံကနေစပြီးတော့ကြီးပွားတုတ်တက်လာတယ်မန္တလေးကသူပြန်ပြောပြဘူးတာလေးကိုမှတ်ထားတယ် ကြာဘူးတာလေမန္တလေးမှာနေတာဒုတိယကမ္ဘာစစ်ပြီးစအချိန်မှာသူ့လက်ထဲမှာအင်္ဂလိပ်ပြန်ရောက်လာတော့မလွတ်လိုက်ရလာတဲ့အချိန်သူ့လက်ထဲမှာပတ်စံလေး၅ချက်ဖြစ်ရှိတယ်။ဟော၅ချက်ဖြစ်ရှိတယ်။ပတ်စံချမ်းသာတာမဟုတ်ဘူး။အဲ့ဒီ၅ချက်နဲ့သူဘာလုပ်တော့ဆိုတော့မရှက်ဘူး ပဲမြစ်ကိုဝယ်ပြီးပြုတ်ပြုတ်ပြီးဈေးထဲမှာလှက်ပန်းပြီးတော့ဈေးပန်းကောင်းမွန်ရွက်ပြီးတော့ရွာထဲလှဲ့ရောက်တယ်မြို့ထဲလှဲ့ရောက်တယ်ရက်ွက်ထဲလှဲ့ရောက်တယ်ပဲမြစ်ပြုတ်ပြီးတော့ရောက်တာတဲ့ရောက်တဲ့အခါငွေချေးလေးနည်းနည်းစုမိလာတော့ဘာလုပ်တော့ဆိုတယ်တယောကင်မွန်းနေဈေးချောင်ချောင်နဲ့ရလိုက်တဲ့အခါ ဆွန့်စားပြီးတော့တွေ့ဝယ်ပြီးတော့လောင်လိုက်တယ်သူဝယ်ပြီးသိမကြဘူးတယောကေမွန်းနေရကေမွန်းစီရဈေးတက်လာအဲ့ဒီမှာသူမြတ်သွားမြတ်သွားရအနေပြီးတော့တဖြည်းဖြည်းငပိငချောင်းရောင်းပါဈေးချိုထဲမှာရှင်တော်ကတော့ဒီယုံလို့ခေါ်တယ်ဒီယုံနဲ့အဲ့လိုရောင်းရင်းဝယ်ရင်ကနေပြီးတော့ဗေဒင်တို့ဂိန်းခန်းတို့တခါမှမေးဘူးဘယ်ဗေဒင်ဆရာမဆီလည်းမသွားဘူးသူစိတ်ကူးနဲ့သူရောင်းဝယ်သွား နောက်ဆုံးကြတော့စိန်ရွှေရတနာရတနာပိုင်နဲ့ရွှေဆိုင်ကနေပြီးရတနာဆိုင်ထိအောင်တုတ်တက်ပြီးတော့ကြီးပွားတုတ်တက်ပြီးတော့သွားတာဖြစ်တယ်မသိခင်အတွင်းမှာပဲငွေငါးချက်ကနေခြေပြုတ်ပြီးစီးပွားရှာလိုက်တာတုတ်တက်သွားတယ်ဒါတကယ် true story ပဲဒီလိုပုံမှန်သူတွေအများကြီးရှိမှာပဲ အဲ့တော့လောကမှာကြိုးစားတဲ့ပုဂ္ဂိုလ်တွေဟာအောင်မြင်တာလို့ဆိုလိုတယ်မကြိုးစားဘဲနဲ့အောင်မြင်တာတခုမှမရှိဘူးဒါကြောင့်မို့လုံးလောက်ဝိရိယရှိရှိနဲ့ဉာဏ်ကြိုးစားအထောက်အမဲမြတ်စွာဘုရားကိုယ်တိုင်ဟာလောကမှာကြိုးစားတဲ့ပုဂ္ဂိုလ်တွေမှာမြတ်စွာဘုရားလောက်ကြိုးစားတဲ့ပုဂ္ဂိုလ်မရှိဘူးအချောင်ဖျားဖြစ်တာမဟုတ်ဘူးဖျားလောကသားတို့အတွက်မြတ်ဗုဒ္ဓရဲ့ကျိုးပန်းချက်ဆိုတာက
tuệ mẹ vô đại hệ chú bà nhé. Lâu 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 đề xóa sinh ra chị. Giá nì gù tử đi bế xông mà đế. Ngà hà khu lù ông nhìn mù rì yà là rà. Phải áp xin tù yào là rà. Thì ta bình như đàn nhà nhì yà là rà. Cháu yà là rà mô phú rì. Lông là vì rì à xì xì. Ayo chì chì ayy khăn khăn.
Chupan atokere lona widiya de chao. Nga di di nyangu yala rapsidere. Minu tadwile. Tadi shishi lona shishi ne chupan atokja. Chupan atolushin yala maalu. Peka wepipi atokpo wepya hore. No? Wadi bosa ni wuta ka ama hora masiu. Loma niwa ne meha isi di niwa lupa di kambyo. Lúc mình đi nè, bên mang nè, xó lại, là bió hú bè đó mà. Chú ra, á thô. Ấn lưu về, lâu lâu về đi à hú, chí mong ra gá về bió rè, kê xô chá ra, kú mà bió hú. Thá chá mô lú, phô yí lô đưa đuôi, yên nè, nà lâu nè, mát thay ám hạ. Sê bó, sê yô xí rè, mà gó nè bó gú rì hú, xóm xá dà lú. Lú bhiên, tú bhiên nè hú, lê xóm xá hú lú á đê lú. The gago lona viria si bi chusa ato ni te pukuri neve. Satsan pondi yam hapshite. Dama gule lona viria si bi chusa ato hapshite. Era gu vimala sure. Matimyaka hoja soma jem hapshite po. Da duye amadeya zangata kuwe. Now the ka. Amadeya zangaro. Naka tamala sure matimyaya madhyasaka. Naka tamala sure matimyaya. Naudi miu, kapilavu miu, tanguvi mimiu re ma. Tanguvi minadavu ni ne muipala re pokuwe pshate. Yasabhyane suri miu re reyave muipala bhi. Kabilivoku, Yasavyadikin Kuramya, Deyarama Chinjangana, Chow Nit, Piyajilu Deyalele Hora, Deni, Kunanichama, Daibiyu Pian Yaulara, Patamado Yaulare Kama, Sri Murine, Sonsi Buema, Degubyariha Piare, Bue, Eri Chema, Yasavyaye, Aswantadine, Deyarama. Swantadigo miyabhi diyaramahu na yuyare kama. Tradiyari pshibhiro tadanabhavvimbi yahampyukere pokutu uve. Eroduye, tamayi maddai lirikhu ni ne pyoame swe. Tukam yaswabhyaye, yaswabhyaye anika lochwe pyusure yahando. Yahanorire madule apangwe pshita. Yasa Phyago nika pyusun lo chwira. Phyago pyusun lo chwira sura upathaka lo kore. Upathaka. Yasa Phyaya vya vya nika saunya pire poku po no. Piyasa ulu poku miyo sonore. Vya vya lo pire poku yasa Phyago. Aitonga duha chuenjeta kushigeta duha. Dibhukwa chuenjeta kushigeta. Kodala daima. Duha miyaswabhyaya dvaitenga neko shiu. Miyaswabhyaya du ne du khayi dvare. Khayi dvare kama. Kodala daima khayi dvare ne. Di lansong dhukhu yao la. Yao la ro. Tu dua chena ga pepella. Yaswabhya ga chua chena nyapella. Eri lansong yaute ka tuha bhabhya ronso. Tuha sabi shimya di langa dua yao. Dibiro di langa dua me. Surab yaswabhya ga madhua ba ne kwa di langa dua yao. Surab yaswabhya ne kanyene. A di langa ve dua chene. Yaswabhya eri langa madhua chene. Pyora Phyane Nyembi, Palodong Swayin, Swiri Myuri Suro, Phyane Chijane Chima Bo, Tuha, Shwedu Pshichane Pshima Bo, Ngejane Ngeme Bo, Adeyuero Matandin Haram Shino Matiya. Toto Phyane Myure Maso, Tuha Dilan Tuame,
พระมหาโหบลันตั้วมาเลยสรุปบาลุตรงสรุปญัสสวะพยาเนี่ยตะไบติงงานกูออกฉะพี่รอแกโกรอไอ้ลานตั้วจริงกูติงงานกูตะไบกูอ่ะกูอยู่รอสรุปออกฉะปิดทางไปตั้วโหบลันตั้วเลยตลอดกว่าไตได้กูรอเนาะไอ้นี่มาญัสสวะพยาก็ตุติงงานตะไบตัวดูอยู่พี่รอญัสสวะพยาตะลันตุก็ตะลันตั้ว อดอลีตั้วมีได้อาการจ้ะเนาะยัสสวะพยาสิเปลี่ยนยောက်ล่ะเค้าก็เลยก้วยหลุติงงานนี่ก็เลยสุบเปยหลุตะไบนี่ก็เลยก้วยไปดูยောက်ล่ะบาผิดตรงสรุปตูตั้วได้ลั้นอ่ะตะเหมยไตอ่ะตูตะเหมยไตไปตะเหมยก็ก้องย้ายได้ตะไบกูย้ายคว้ไปได้ติงงานกูสุบได้ลุเยสุบแค่ปิดไล่တော့ บ่มาไม่สิรอเลยย้ายสรไล่ถ่าบ่เนาะปะสันเลบาลีไปไหนเนเน่ตองบ่มาไม่สิอูสรยิหลุ่มมวยะมะล่ะสรย้ายหลุดเออตะเหมยอะไรบาลีก็เลยต่ายมวยลุษิยย้ายตัดตีเลยตัวถ้าหลุ่มมวยะมะล่ะสรยิรอดีกูรอบ่มาไม่สิอ๋อบ่มาบ่ไปไหนอูตะไบจี้ก็เลยไม่กล้ามูสรยิตะไบเลยย้ายคว้ตัวเลยตูโหถ่าได้ติงงานเนี่ยก็เลยไม่กล้ามูสรสุบแช่ตัวดีเลย ลามาตะเหมยเนี่ยတွေ့ပြီအဲ့ဒါလို့အဆုတ်ဆုတ်ပြပြနဲ့မြတ်စွာဘုရားစီပြန်ရောက်လာเนาะအဲ့ဒီဇာလံလေးကြုံဘူးတယ်မြတ်စွာဘုရားကတက်တော်90ကြော်တဲ့အခါမှာတန်ခါပြိဿတ်ထဲမှာပြောတဲ့ထဲမှာအေးငါအသက်ကြီးပြီတဲ့ငါ့ကိုအမြဲတမ်းငါသွားတဲ့နေရာမှာဒီ ပြုစုလောက်ကိမဲ့ပုဂ္ဂိုလ်လူတွေတဲ့အဲ့တော့ရဟန်းတော်တွေကရွေးချယ်ပြီးတော့ငါ့ကိုပြုစုမဲ့ပုဂ္ဂိုလ်ရှာကြပါလို့မြတ်စွာဘုရားပြောလိုက်တယ်ဒါဘာကြောင့်ပြောတာတုံးဆိုဖရာတဆူဆိုတာဥပဋ္ဌာကဆိုတဲ့အလုပ်ကျွေးရာရှိကိုရှိရဆူတောင်းလာတဲ့ပုဂ္ဂိုလ်တွေကိုဆူတောင်းလာတဲ့ပုဂ္ဂိုလ်တွေအတွက်မြတ်စွာဘုရားရည်ညွှန်းပြီးတော့ပြောတာ အဲ့ဒီမှာမြတ်စွာဘုရားထည့်ပြောတယ်တချို့ကိုယ်တော်တွေကတဲ့ငါကဒီလမ်းသွားရအောင်လို့ပြောတာဟုတ်သူကဟိုလမ်းသွားမယ်ဆိုပြီးငါသွေးတီအောက်ချထားခဲ့ပြီးသွားတယ်တဲ့ဆိုတချို့ပုဂ္ဂိုလ်ကြတော့ငါနဲ့နှစ်ယောက်တည်းနေပါဦးနောက်ယဟန်တပါးရောက်မှသွားပါဆိုတာကိုမနေဘူးတဲ့ငါကိုတယောက်တည်းပြစ်ပြီးထွက်သွားတယ်မှားတော့ဘုရားတယောက်တည်းမနေရဲ့လို့တော့ပဲဟုတ်မလဲသူ၆နှစ်တောင်ကြင့်လာနော် သို့သောရှားနေဟာဒီမြတ်စွာဘုရားနဲ့နေပြီမဲ့လို့ဘုရားအကြိုက်လိုက်တာမဟုတ်သူတို့အကြိုက်သူတို့လောက်ကြတာဖြစ်တယ်အဲ့ဒါနဲ့ပတ်သက်ပြီးပြောတော့ရှင်သာရိပုတ္တရာတို့ကစိတ်မကောင်းဖြစ်ကြတယ်စိတ်မကောင်းဆိုတာဟိုလိုပုထုဇဉ်စိတ်မကောင်းနေတော့မဟုတ်ဘူးပေါ့တံဝေကဖြစ်ကြတယ်တံဝေကဖြစ်ပြီးရှင်သာရိပုတ္တရာထပြီးတပည့်တော်ပြုစုဘုရားစီလို့လျှောက်တော့မြတ်စွာဘုရားသူ့လက်မခံဘူး အဲ့လိုပဲအတိအထလျှောက်ဆုံးလိုတာကတော့မြတ်စွာဘုရားရဲ့ဥပဋ္ဌာကအလုအကျွေးရှားသူကိုဆူတောင်းလာတာရှင်အာနန္ဒာသာဖြစ်တယ်ပေါ့။အဲ့တော့ရှင်အာနန္ဒာအတွက်ခွင့်လန်းပေးတဲ့သဘောအနေနဲ့မြတ်စွာဘုရားဒီစကားကိုမိန့်ချ။အဲ့ဒီမိန့်ချတဲ့အချိန်မှာဒီနာဂသမလာဆိုတဲ့ကိုရောပါတယ်။တပိတ်ကိုမြေကြီးပေါ်ချပြီးတော့သူ့သွားခြင်းနဲ့လန့်သွားတဲ့ကိုရောပဲ။နော်။ သာဘိရဲမှာတော့ချသွားတယ်လို့ပြောတယ်။သို့သောထေရရှင်ပြတော့သူကမြေကြီးကိုချပြီးသွားမလို့လို့တော့မြတ်စွာဘုရားကဟဲ့မြေကြီးကိုမချနဲ့ပေးပေးဆိုပြီးတော့ဘုရားကနေယူပြီးတော့သူ့သူ့တပည့်သူ့လွယ်ပြီးသွားတယ်လို့ဒီလိုတော့ဆိုထားလေးရှိတယ်။အဲ့ဒီနာဂသမနာဆိုတဲ့မထေရ။မြတ်စွာဘုရားကမသွားကြနဲ့ဒီလမ်းကိုမသွားဘူးဟိုလမ်းသွားမယ်ဆိုတာမလိုက်နာတော့ သူဟာဒုက္ခရောက်ပြီးပြန်ရောက်လာအဲ့ဒါလို့ပြန်ရောက်လာပြီးတဲ့အခါမှာနောက်ပိုင်းမှာသူတရားအထုတ်တယ်နော်သူတရားအထုတ်တဲ့တရားအထုတ်တော့ယုတ်တည့်ဝိပဿနာကျင့်စဉ်ကိုကျင့်တာယုတ်တည့်တရားတို့တရားမြတ်မရဘူးသို့သောဇွဲမလျှော့ဘဲနဲ့ဝိပဿနာတရားကိုကျင့်ကြံကြိုးကိုအထုတ်တယ်တနေ့ကျတော့သူဆုံးခံသွားတယ်
Sungan Dwaro, Murema, Lamoma, Dwine de Kune. Kani de, Kachi de, Mu the Mine. No? Luri Wine O Mido Chini now, do Sungan Dwara Chiman, do we light? Do Gale, Landwai Yani Sura Landwara come a secondary chatoare, Murema. Todo leve. Miran secondary chalu cookies who got died on my day chart. Erelule chalu mialu beer and a shimishid or chicken beer. To a chilider of Valoroso. Lambi ma Kachi de knew the mea garnit. Tiwang a teenit. To a gamata ayunet Twara. Twaro. Walla la papa wasabido, knew the media of a garnit. We better not be ashamed of Bwamya Ato Tare Kama. Do you mean we have beyond what I do? Erego, my dear, has a car in a Biomlu do. No, Puechi and Yanap Chenai did it. Dajamulu, Cookie Luria, your Cookie Luria, Pshima, Wong, Duma, Puechi, Yanap Chedesa. No. A Cookie Bioja de Machita in Tana, Chita in Bawana, Lo de Rale. Chitayamadma. Arima Lambi ma ka ni jara. Lambi ma mute me lala baba. Kaji de duwa ka. Be any tiwanga di be nid. Arim yingwing would do chi later. Duba bioronso. A lingada duwa dana. Malini santa notada. Missi Mahapati Nari Duri Nisati Nataki. Do ye, Pawa, do you know to Pura? Alingada Kachi de Mutamidi Sura. Tama Yadulu Watamofu. Truye Kajudasa. Yamasatwe Nilubo, no? Truletru wasari water. Hindu Kaji Dari Dribu Balim. Chirao Kli Sang Lai Lo Shin, Chugi Liri Bara Li, Chuan Chuan. No? Erelu, Chi Jin Wo Chugi Liri Bara Di. Erelu, Kaji Dari, Alingata Dasale, Tanzari, Lalababa Sintare, Du Wadana, Wukong San Lari, Wutare, Malini Kongwale Bambantare, Sandanutara, to go lonely, Sanagunandari lained her, cook it up, make up, no? Sanagunandari lained her. Missy Mahapati Nari Lamaji Alemare Kawes in it. Duri Nisati Nataki. Eri Kaji de Maliha. Duriari Timo Bire Chema. Tuha Timo Tane Anyi. Kaju Kagwe, Lala Baba, Kapya Nirahu, to Dwiriyare. Pechin Dwiraroso, Penikaya Pawaitohan, Kisan Donna, Ute Kita, Alinga Dan Tu, Wadana, Misupadanwa, Utitane. Sungandoyen, Lanchi Lade, Kadu, Mielade, Lala Baba, Wusa, Sayin Tade, Tikaji, the Mutu, Mielade, Kama. Tu say Tema. The men are do pamlo job went on the loop, say Tema, or me do I. Nago pamme job when ye be do say Tema, Timmy and Dore. We better than onion at the Ashu in Dwadi Dredjow, do her, Erelu tin. Tin no, the men are now job went on me, panny be do, me like that come her. The domi, manadi garo, yoni do, uta pisatar. Kachi them, you the middle, chi bido. To say them, taya wood, say pipu, nini tada. Lo what? Taya red, damede, say mepipu, de. No? Damede, say mepipene. Adi no paduruhu, nebida, the madre tata. Kani rago ve du piang piang ni de la. A yuzu ga a la se miro. Tu se te ma. Skeleton sore a yuzu chi. Yasi re ma mien lai de.
ချောချောလာလာမျိုးသမီးလိုမြင်တာမဟုတ်ဖဲနဲ့အယိုးစုကြီးလိုမြင်တယ်အယိုးစုကြီးလိုမြင်ပြီးတော့အပေါ်ယံကအရင်နဲ့ကုတ်ပြီးထဲထဲကအသားတွေတွေးတွေထဲထားတယ်အကုန်လုံးတကူလုံးကိုခြုံပြီးတော့အယိုးစုကသူ့ကိုကပြပြောင်းလောင်းနေတယ်လို့စိတ်ထဲမှာထင်လာတယ်ဝိပဿနာတရားထုတ်လို့ရှင်ရှိတဲ့အယုံမှာဒီလိုပဲဖြစ်တတ်တယ် ဒီဦးချောင်းကယဟန္တဝါဆိုလို့ရှိရင်အနုရာဏပုရမြို့တဲကိုဆွမ်းကံဝင်မှုတောအကြောင်းကနေပြီးတော့မြို့ဘက်ကိုလာတယ်လာတဲ့ခါအနုရာဏပုရမြို့ကအမျိုးသမီးတယောက်ကအင်းကယောက်ျားနဲ့ရံဖြစ်ပြီးတော့ဆွေမျိုးအိမ်ပြန်မယ်ဆိုတယောက်ထဲထွက်လာတယ်ထွက်လာတော့အဲ့ဒီယဟန်နဲ့တွေ့တဲ့အခါမှာသူက အဖော်လမ်းမှာအဖော်သဘောမျိုးနဲ့ပြုံးပြတယ်ပေါ့။မိတ်ဆွေဖွဲ့ဖို့ပြုံးပြလိုက်တဲ့အခါမှာဟိုယဟန်ကသူ့ကိုကြည့်လိုက်တော့ဘာမြင်လိုက်တော့ဆိုသွားမြင်လိုက်တာ။သွားမြင်လိုက်ပြီးတဲ့အခါမှာသွားကနေဆက်ပြီးတော့စကယ်တန်အယိုးစုကြီးပဲမြင်သွားတယ်အကုန်လုံး။ယိုးစုကြီးပဲမြင်သွားတာ။တရားကကောင်းနေပြီဆိုရင်သွားလေးမြင်လိုက်တာနဲ့အယိုးစုကြီးကြီးပဲကုန်တန်းသွား။ ဟုတ်တယ်လေပြုံးပြတဲ့အခါမှာအယိုးစုကြီးတွေကအမြဲတမ်းပြုံးနေတာနော်စကယ်တန်အယိုးစုကြီးတွေကြီးကိုပြုံးပြနေတဲ့ထင်တာငယ်တော့အသိကြောက်တဲ့အရာကြီးကိုကြည့်ရတာအယိုးစုကြီးချိန်ထားလို့ရှင်ခုပြုံးပြနေတဲ့ထင်တာသွားတွားတွေပေါ်နေတော့ပြုံးနေသလိုဖြစ်တာပေါ့နော်သွားပေါ်တာဟုတ်နော်မချိလို့သွားပေါ်တယ်ရေသလားလို့မေးချလေးတယ်ဆိုတာလို့ဖြစ်နေအဲ့တော့ အယိုးစုပုံနေကြည့်မယ်ဆိုရင်သွားမြင်နေရတာပဲအဲ့တော့မြင်နေရင်ပြုံးပြရတယ်လို့စိတ်ကထင်တာဟုတ်အဲ့ဒီယဟန်ကသူ့တရားကအလွန်ကျင့်ထားတဲ့တရားတွေအလွန်ကောင်းတဲ့အခါကျတော့သွားမြင်လိုက်တာနဲ့တကယ်လုံးအယိုးစုကြီးပဲမြင်လိုက်တယ်အမျိုးသားလားမျိုးသမီးလားဘာမှကိုမသိလိုက်တော့သူစိတ်ထဲမှာနောက်ကအဲ့ဒီမျိုးသမီးရဲ့ယောက်ျားလိုက်လာတယ်လိုက်လာပြီးတော့ ဒီယဟန်နဲ့တွေ့တဲ့အခါအရှင်ဘုရားလမ်းမှာတက္ကမတယောက်သွားရမြမြင်မိသလားမေးတယ်ပေါ့မေးတော့သူကဖြတ်ယဟန်ကဘာပြောတော့ဆိုအေးကွာအမျိုးသားလားအမျိုးသမီးလားငါမသိဘူးတဲ့အယိုးစုကြီးတခုတော့သွားတယ်ဒီနာအယိုးစုကြီးတခုတော့သွားတယ်အဲ့ဒါသူ့စိတ်ထဲမှာတကယ်အယိုးစုပဲမြင်လိုက်တာနော်တရားကအဲ့လိုကောင်းအောင်အားထုတ်ထားတဲ့အခါအခုဒီယဟန်ကလည်းတူတူပဲ ကချေတယ်မှာတချင်းဆိုပြီးတော့ပြုံးပြီးတော့ကနေတာကိုမြင်လိုက်တဲ့အခါကျတော့အယိုးစုကြီးလို့သွားမြင်တယ်သူကယိုးစုကြီးလို့မြင်ပြီးအာဒီနောပတုရဟုနေဗိဒသမတေကတ္တချစ်ခြင်းစိတ်ပေါ်ရမယ့်အစားလုံးဝခန္ဓာကိုယ်ရဲ့အပြစ်အနာအစာတွေကိုတွေ့ပြီးတော့ဘဝကြီးပေါ်မှာညှင်းငွေစိတ်တွေပဲဖြစ်လာတယ်တဲ့သူဟာ အဲ့ဒီနောက်တော့တတော်စိတ်တံဝိမုတ်စီမေအဲ့ဒီနောက်သူစိတ်ဟာဝိပဿနာဉာဏ်အဆင့်ဆင့်တက်ပြီးတော့ကိလေသာလွတ်သွားတယ်ဝိပဿနာကကောင်းသွားပြီဆိုရင်ဝိပဿနာကနေမက်ကူးသွားတယ်ပေါ့ကိလေသာတွေကလုံးဝလွတ်သွားတယ်တဲ့အဲ့ဒီမှာသူကအာရပါရသူများတွေကိုပြောပြလိုက်ပေါ့ ကကြည်တဲ့မြို့သမီးကိုချိလိုက်တာနဲ့မြင်လိုက်တာနဲ့သူကတရားရူရသွားတယ်။နော်တရားရူရသွားတယ်။ကိလေသာတွေကလွတ်သွားတယ်။အဲ့ဒါကိုပတ္တဓမ္မသူဓမ္မတာ။မြတ်စွာဘုရားဟောတဲ့တရားဓမ္မဟာဘလောက်မှန်ကန်တယ်လဲဆိုတာစဉ်းစားကြည့်ကြရတယ်။ဘုရားဟောတဲ့တရားတိုင်းဝိပဿနာချင့်စဉ်ကိုချင့်ထားတဲ့အတွက်ကြောင့် တကယ်ကိုနှစ်သက်ဆရာခင်မင်းဆရာကောင်းတဲ့အမျိုးသမီးကရှိတဲ့ကိုမြင်ရတဲ့အခါမှာအဲ့ဒီစိတ်တွေမဝင်လာဘဲနဲ့ညှင်းငွေတဲ့စိတ်တွေသာဖြစ်သွားတာဟာဒါတရားရဲ့စွမ်းအားဘလို့မြင်မာတယ်ဆိုတာကြည်ပါတဲ့သူဟာမြင်လိုက်တာအခိုင်လေးမှာပဲတိတ်သောဝိဇ္ဇာအနုပ္ပတ္တာပုရိအားလို့ခေါ်တယ်ပုဗ္ဗေနိဗ္ဗာန်သံနုဒတိဝိဇ္ဇာဒေဝဆက်ခုဝိဇ္ဇာအတ္တဝခေယဝိဇ္ဇာဆိုတဲ့
Wisa Toma Gu Yashi Dware, Ketan Buddha Tadana. Yasa Vyaya Tadana Vyaya Soma Riyari Ne Badavi. Tu ha Bibi Song Song Lolo Bida Pshita Babi. Yana Pshita Nara Lo Sam Shiro. Taja Olo Ketan Lo Bida Babi. Tilu Yahane Gu. Tu Yahanke Sab Jike Pongu. Amadeya Nene Sakabiyo Rabe Pshita. Erima. တရားဓမ္မအကျဉ်းချုပ်ကိုအထုံးမဲ့ဆိုရင်ဘလောက်လှပါတယ်အာယုံမဲ့တွေ့တွေ့နော်ညီငွေစိတ်တွေနဲ့တန်တရားဟောကလွတ်နိုင်တယ်ဒါကြောင့်မို့လို့အလေးချင်းတရားဓမ္မဆိုတာအကျဉ်းချုပ်ကိုအထုံးအမယ်အထုံးလို့ရှိရင်ကိလေသာတွေကလွတ်မြောက်ပြီးတော့တရားတို့တရားမြတ်ကိုရနိုင်တယ်ဆိုတာကိုနိလမ်မအမိဆိုရင်ဒီလိုရရတယ်ဆိုတဲ့အကြောင်းကိုရှင်းလင်းဖော်ပြတာပဲဖြစ်တယ် ဒီအမတ္တယစကားတွေထဲမှာကိုယ့်အတွက်တန်မိုးမဖြတ်နိုင်တဲ့သူတို့ရဲ့ဘဝအတွေ့အကြုံတွေကိုသိရှိနားလည်ကြရတာဖြစ်ပါတယ်တရားချက်ခင်သူတော်စင်ပရိသတ်ပေါင်းတို့မထေရ်မြတ်တို့ရဲ့အမတ္တယစကားတွေထဲမှာတန်မိုးရှိလာတဲ့အဆုံးအမတရားတော်တွေနဲ့သူတို့ရဲ့ဘဝအတွေ့အကြုံတွေကိုပုံဖော်ပြထားတာဖြစ်လို့ ကိုယ့်ဘဝကိုယ်အတွေ့အကြုံမှာလည်းပဲတမိုးရှိတဲ့အသည့်တွေကိုရရှိနိုင်တာဖြစ်လို့ထိုအသည့်တွေကိုခြေခံပြီးတော့ကျင့်ကြံကြိုးကိုပွားများအထောက်ကြမယ်ဆိုရင်ထူခြားတဲ့အသိဉာဏ်တွေကိုတို့တွေလည်းရရှိကြမှာဖြစ်တယ်လို့ယုံကြည်အားကိုးကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း မေတ္တာပို့ရအောင်တတဝမြတ်စွာဖေယံကွာချမ်းသာကြပါစေတတဝမြတ်စွာဖေယံကွာချမ်းသာကြပါစေမေတ္တာရည်ချမ်းသုံးငါဖြံ ရင်ကျမ်းကြပါစေရင်ကျမ်းကြပါစေမေတ္တာရည်ချမ်းမေတ္တာရည်ချမ်းသုံးငါဖြံသုံးငါဖြံရင်ကျမ်းကြပါစေရင်ကျမ်းကြပါစေသက်ရှိကျမ်းပါသက်ရှိကျမ်းပါစိတ်ချမ်းသာစိတ်ချမ်းသာလူရဆန္ဒပြပါစေလူရဆန္ဒပြပါစေ သေရှိကျမ်းပါသေရှိကျမ်းပါစေချမ်းသာစေချမ်းပါလူရဆန္ဒပြပါစေလူရဆန္ဒပြပါစေဟောလန္တသုခပင်ကစားမေတ္တာပုန်နေဣန္ဒုသင်္ကမမနောတရတိသဗ္ဗေတံဘဝယံတုသူကနကမေတ္တာပုန်နေဣန္ဒုသင်္ကမ စုပေါင်းဖို့အမေတ္တာတဟူရောင်ယူပဝင်းငွေလာမင်းနှင့်ယောင်ရှင်ရှဲ့ယုံပေါင်းဆောင်ရအခြင်းကြောင့်သဗ္ဗေသံကျင့်မဲ့ဥတ္တုံလုံးစုံများစွာတတ္တဝါတို့ဤမနောတရသည်မြင်မြဖြူစင်အေးကြည်လင်းသည်ရေစင်ပြည့်တင်းစင်နှလုံးတည်းဟူသောရေအိုင်ကြီးအတွင်၌ဒုက္ခပင်အစားစင်ထော်ရဤမြကျင်သာတာယာပွင့်လန်းချမ်းသာဒုက္ခတည်းဟူသောကုမုဒ္ဒရာကြပါနှုတ်သည် ဖုံးလန်တဝန္တရွှေမြူဝမုံလူလျက်ကြည်နုဘွယ်ကြုံဖူးပွင့်ကြကုန်သည်ဖြစ်ပေသူကနကလေအောင်လေးတက်ရောရှက်သင်ပြန့်ပိတိတိဟူသောယနန်တို့သည်ဘဝယံတုကောင်းစွာမဲ့သွေးကျိုင်းလိုက်၍နေကြပါစေကုန်သတည်း ကျေးဇူးရှင်ဆရာတော်ဘုရားဇနိညာလူတော်မှုအစုစုတို့ကိုသုံးသက်တပုံကျင်လေကုန်သောလူနတ်မြမဝိနည်းတတ္တဝါပေါင်းတို့အားကုသိုလ်အမြကုစီရရှိကြစေရန်ရေသက်သွန်းချဝိမြလိုကြသည့်ဖြစ်ပါ၍ရေသက်ချတရားချီးမြှင့်တော်မူပါယံခြေတော်အဆုံးဥခိုက်၍ယုတ်သေးစွာလျှောက်ထားအပ်ပါသည်ဘုရားအာလောဆုကြ ရှင်ဖေယျာရှင်ဖေယျာဘုရားတပည့်တော်တို့သည်ဘုရားတပည့်တော်တို့သည်ဓမ္မအသိဉာဏ်ဓမ္မအသိဉာဏ်ရရှိမှသာလျှင်ရရှိမှသာလျှင်
Nibbana Chanda Gu Yama Bhyunai Bhado Jau Dhamma Adinya Yashi Deya Shidhan Jaliye Dhamma Dabe Sen Jinpa Yulu Jaiwe Amadadana Dhammadana Daya Anurogo Viluja Vagoi Daya Romyako Yodhi Limya Swa Mamadada Ayun Thaliye Najaja Vagoi Daya Romyako Dadaba Wutu Susurupshe Uzoja Vagoi Yaniyaku Atopulu Jayato Daya Hoyaje Dhamma Dhidana Daya Nayaje Dhamma Dhavana Daya Dogo Piluyaje Dhamma Dana Daya Dogo Puzoyaje Dhamma Puza Kudu Sirana Shavyadu Di Dukha Khate Chonye Yama Yanni Bai Ajahn Thapa Shibazida Shimpaya Ikamui Pobagako Ami Epa Apo Apa Siyadama Masavi Kavadu Kavada Dunabjama Tadava Amyadu'a Amya Amya Vinga Vagoi Kudu Amya Kozi Yaja Gondi Pshibhe Kosei Nipsha Chanda Jati Pshija Vasi Kodri Alo, jaja damya, amya, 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 yura muya vagung lo, tadu, tadu, tadu. Alo, jaja damya, amya, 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 yura muya vagung lo, tadu. Tadu, tadu, alo, jaja, damya, amya, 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 yura, buja, vagong, lo, tadu, tadu, tadu. Phaya amyasu yarana daya amyasu yarana danga amyasu yarana yarana dumba uthe ithaywe Dila gong, tamari gong, pienya gong, dhamma gong, dhopien, pisong na mudo, anana jizu roshin, siya roshin, tumya jiya, shikho, puzo, pumyo, manglayo, dhapanga roja ong kamiya. Ogata, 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 kaya gang, vasi gang, mano gang, taba dhota, Khatengo Abhidhu Yavvazijin Ajunga Parhamma Dutiya Tatiya Tajin Najin Tungjin Miao Phaya Yarana Taya Yarana Tanga Yarana Yarana Miyadumarugu Ayu Adi Ali Amya Lasumuyi Shikho Puzo Pumyo Manlayo Karoba Yishimpaya Tabidiyo Vivisandu Toko Rogo Vinadadu
မာတိဘဝန္တန္တရာယဒုခိရိကယုကောဘဝအဘိဝါဒနာတိလိဒ္ဒနိသံဝုဒ္ဓပ္ပစာယိနောသဒ္ဒါရောဓမ္မဝဒ္ဒန္တိအာယုဝန္နောဒုက္ခံမလံပြီးတယ်ဆုနဲ့ပြည့်ရပါလို့ရှင်မြတ်ဗျာ